ジャパン屋。အခုချိန်ကစပြီးဂျပန်စာရဲ့အခြေခံဝဟရာလေးတွေကိုအတူတူလေ့လာကြရအောင်အလုံးမဲ့အခုဆိုရင်မှတ်မိလောက်ပြီလို့ထင်ပါတယ်ဂျပန်ရအကြောင်းမှဆိုရင်ဝဟရာတွေကိုမှတ်မိလွယ်အောင်ဒီလိုမျိုးဂရုသိုက်တင်ကြပြီးမှဖြစ်တဲ့အတွက်ကြောင့်နားရောက်လည်လာဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်လည်း YouTube Channel လေးကို Subscribe လုပ်ထားပြီး Like and Share လေးလုပ်ပေးဖို့အတွက်မေတ္တာရပ်ခံချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်